ဒီနေ့မှာကျွန်တော်ကမိုဘိုင်းဖုန်းပြုပြင် software နဲ့ပတ်သက်တဲ့မြန်မာလိုရှင်းပြထားတဲ့ဗီဒီယိုတွေပါတဲ့ TTA MNG 3 memory stick လေးနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ဒီ stick လေးထဲမှာဆိုရင်ကျွန်တော်တို့ Windows 10 နီး driver ထည့်နေရစပြီးတော့ Xiaomi phone တွေဆိုရင်လည်း global chain နီး global ကိုဘယ်လို down မလဲမိအကောင်လောက်ကြော်နီးတွေတခြား phone နဲ့ပတ်သက်တဲ့ဆိုင်ရာဗီဒီယိုပေါင်း 100 ကျော်ပါဝင်တဲ့ memory stick လေးပဲဖြစ်ပါတယ်ဒီ stick လေးထဲမှာမြန်မာလိုရှင်းပြထားတဲ့သင်ခန်းစာပေါင်း video 100 ကျော်ပါတယ်ဆိုတော့မိတ်ဆွေတို့ကအိမ်မှာနေရင်းနဲ့ A66 set steady လေ့လာခြင်းနဲ့ဆိုရင်တော့ဒီ stick လေးကိုမှာပြီးတော့လေ့လာလို့ကြပါပြီအဲ့ဆိုတော့ဒီ stick လေးကိုမိတ်ဆွေတို့မှာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ checkbox link လေးကျွန်တော်ပေးထားတယ်အဲ့ checkbox link လေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်စီကနေတိုက်ရိုက်မှာယူလို့ရပါတယ်ဈေးနှုန်းအနေနဲ့ကလည်းကျွန်တော်က 9000 ပဲသတ်မှတ်ထားတဲ့အတွက် မိတ်ဆွေတို့အတွက်ထူးတန်ပါမယ်နောက်တစ်ခါ update video တွေကိုလေ့လာလို့ရအောင် group ထဲကိုလည်း free ထည့်ပေးသွားမှာဖြစ်ပါတယ်